ကရင်ပြည်နယ်မြဝတီမြို့နယ်ထဲမှာကော့ဘရာစစ်ကြောင်းရဲ့ရိတ်ခါတင်ကားတိုက်ခတ်ခံရပြီးရဲမေနေအောင်နဲ့ရဲဘော်တယောက်ကြာဆုံးခဲ့တယ်လို့ကော့ဘရာစစ်ကြောင်းနဲ့နီးစပ်သူတွေကပြောပါတယ်။နိုဝင်ဘာလ22ရက်နေ့ကမြဝတီဝေါ်လီလန်းတနေရာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်မှုကိုခံခဲ့ရပြီးတဲ့နောက်ကော့ဘရာစစ်ကြောင်းက3ယောက်သေး4ယောက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့နီးစပ်သူတယောက်ကပြောပါတယ်။မြဝတီတောင်ဖက်ဖလူတိတ်ဘောဘူကားလမ်းပိုင်းမှာကော့ဘရာစစ်ကြောင်းရဲ့ရိတ်ခါတင်ကားကိုစစ်ကောင်စီတပ်ကကြားဖြတ်တိုက်ခိုက်ခဲ့တဲ့တိုက်ပွဲအပြီးမှာတော့ KNL ပူးပေါင်းတပ်ဖွဲ့တွေနဲ့လေးကီကော်မြို့တက်စစ်ကောင်စီအမြောက်ကုန်းနေရာဖက်မှာနှစ်ဖက်ကြားလက်နက်ကြီးပစ်ခတ်မှုတွေတိုက်ပွဲတွေဆက်လက်ဖြစ်နေတာဒီနေ့အချိန်ထိဖြစ်ပါတယ်။